င်္ဂလာပါခင်ဗျာ2012ခုနှစ်ဇွန်လ12ရက်အင်္ဂါနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကဝင်းနေပါခင်ဗျာ။မင်္ဂလာညချမ်းပါရှင်။ကျမကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါရှင်။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမယ်။ဒီကနေ့စစ်တွေမြို့မှာအထူးကြုံတွေဆက်လက်ဖြစ်ပွားနေပါတယ်။ဒါအပြင်စစ်တွေမြို့မှာရှိတဲ့ NGO ရုံးတချို့ကိုအာဏာပိုင်တွေကရှာဖွေမှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်။စစ်တေမျိုးတင်နာစီရက်ွက်နဲ့တ냐ဝရီရက်ွက်တွေမှာမွန်တဲ့ကျင်တော့ကစပြီးမီးလောင်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်တေမျိုးမှာရောက်နေတဲ့ RFA အဖွဲ့သားကိုကြောင်ကဒီကနေ့အခြေအနေကိုအခုလိုရှင်းပြပါတယ်။ Meltessa International ဆိုတဲ့ရုံးကိုပေါ့လေအာနာပိုင်တွေကသွားရောက်ရှာဖွေတာမှာကျွန်တော်ကိုယ်တိုင်စောင့်ကြည့်နေကြပါတယ်ခင်ဗျာ။ဟိုတခြား NGO အဖွဲ့ရုံးတွေကိုလည်းဝင်ရောက်ရှာဖွေတယ်လို့သိရပါတယ်ခင်ဗျာ။အဓိကကတော့ ASG NGO အဖွဲ့ပါခင်ဗျာ။အဲ့ ASG အဖွဲ့ကတိုင်းပြည်နယ်ရဲ့အကြီးအကဲပေါ်ပြီးဖြစ်နေအောင်ဒီတော့နောက်အောင်ပေါ့နော်ဒီကတိကျရဲ့အကြီးအကဲပေါ့နော် NGO ဆိုတဲ့အကြီးအကဲဆိုသူဒီမှာလဲဒီ Sanitizer နဲ့ဆက်ကက်တဲ့ Sanitizer အထောက်ထားတွေလဲပြည်ရဲ့အဲ့ဒီလဲအဲ့ဒီကနေလဲဆိုင်လိုက်တယ်ဒါနဲ့လည်းဒီနဲ့ပြည်ရဲ့ရပ်ပြည်ရဲ့တွေအဲ့ဒီလဲဒီတက်ဆက်စစ်တွေကိုတတ်နေပါတယ်ဒါနဲ့အားလုံးပိုင်းတွေတတ်တာအကြီးအကဲပစံတရားထုတ်ပြန်အကြီးအကဲတွေလုံးဝမရှိသေးပါဘူးခင်ဗျာလောင်နေတဲ့မိဟာကွက်ကြားမိဖြစ်ပြီးတော့မိသက်က3လေးစင်းနဲ့မိငိမ့်တက်နေတယ်လို့သိရပါတယ်ခင်ဗျာရခိုင်ပြည်နယ်အတွင်းမှာဆက်လက်ဖြစ်ပွားနေတဲ့လူမျိုးရေးဘာသာရေးပြည်ပခန့်တွေအတွက်အမေရိကန်ပြည်ထောင်စုအနေနဲ့အထူးစိုးရိမ်မိကြောင်းအမေရိကန်နိုင်ငံသား၏ဝန်ကြီး Miss Hillary Clinton ကမနေ့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်ကပြည်ပခန့်တွေအမြန်ဆုံးအဆုံးသတ်နိုင်ဖို့အတွက်အကြမ်းဖက်တိုက်ခိုက်မှုတွေအမြန်ဆုံးရပ်တန့်ကြဖို့ကိုလည်းတိုက်တွန်းပြောထားပါတယ်ဆက်လက်ဖြစ်ပေါ်နေတဲ့ပြည်ပခန့်တွေငြိမ်းချမ်းစွာအဆုံးသတ်နိုင်ဖို့အတွက်ဗုဒ္ဓဘာသာဖုံးတော်ကြီးတွေမွတ်စလင်ဘာသာရေးခေါင်းဆောင်တွေရိုဟင်ဂျာအပါအဝင်တိုင်းရင်းသားခေါင်းဆောင်တွေအားလုံးတွေ့ဆုံစကားပြောဖြေရှင်းကြဖို့ကိုလည်း Miss Hillary Clinton ကတိုက်တွန်းလိုက်ပါတယ်။ဒါအပြင်ဖြစ်ပွားမှုအားလုံးမှာတာဝန်ရှိသူတွေကိုဖော်ထုတ်နိုင်ဖို့အတွက်ဥပဒေကြောင်းအရပွင့်လင်းမြင်သာပြီးမျက်စံနဲ့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ဖို့ကိုလည်းတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံမှာမျိုးသားယဉ်ကျေးစရေးလုပ်ငန်းစဉ်အကောင့်ထဲဖော်နိုင်ဖို့အတွက်ဆိုရင်တိုင်းရင်းသားတွေပါဝင်ဘာသာပေါင်းစုံအပြန်အလှန်လေးစားမှုအရေးတကြီးလိုအပ်နေပြီဖြစ်ကြောင်းကိုရခိုင်ပြည်နယ်အခြေအနေကမီးမောင်းထိုးပြသသလိုဖြစ်နေတယ်လို့လည်းအမေရိကန်နိုင်ငံသား၏ဝန်ကြီးရဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်။စက်မှုစုံတွေကဆန္ဒပြအလို့သမားတွေအရေးနဲ့ပတ်သက်ပြီးအလို့သမားအဖွဲ့အစည်းဖွဲ့စည်းရေးဆိုင်ရာဥပဒေတွေရှင်းလင်းဆွေးနွေးပွဲတရားကိုရန်ကုန်တိုင်းလှိုင်သာယာမြို့နယ်ကနောင်ခန့်မှမှာဒီကနေ့ကျင်းပကြောင်းသိရပါတယ်။အလို့သမားအခွင့်အရေးတွေအတွက်ပြဋ္ဌာန်းတဲ့ဥပဒေတွေကိုအလို့ရှင်နဲ့အလို့သမားတွေသိရှိလေ့လာနိုင်ရေးကိုအဓိကထားပြီးအလို့သမားဝန်ကြီးဌာနညွှန်ကြားမှုချုပ်နဲ့တာဝန်ရှိသူတွေကရှင်းလင်းဆွေးနွေးကြကြောင်းသိရပါတယ်။အလို့သမားအခွင့်အရေးကမရှိတာမဟုတ်ဘူး။အလို့သမားအခွင့်အရေးတွေကဆိုးရရနေပြီးတော့ဒီပြဌာန်းပြီးသားဒါပေမဲ့လို့ဒါစာအုပ်ထဲမှာပဲရှိတယ်။အဲ့ဒီဟာကိုအလို့ရှင်တွေကနေပြီးတော့အလို့သမားတွေကိုမပေးတာပေါ့နော်။အဲ့တော့ကျွန်တော်တကယ်ကိုသေးသေးချာချာဒီထဲမှာနက်နက်ရှင်းရှင်းဝင်ပြီးလေ့လာကြည့်တဲ့အခါကျတော့တကယ်ကိုပဲအမောင်ခက်တုံးကခေါင်းပုံဖြတ်သွေးဆုပ်တယ်ဆိုတဲ့ဝေါ်ဟာရကိုဒီအလို့သမားနဲ့အလို့ရှင်ကြားမှာသုံးဆွဲလို့ရနေတယ်ဆိုတာကိုကျွန်တော်သဘောပေါက်တယ်။အလို့ရှင်နဲ့အလို့သမားတွေဘက်ကလည်းသူတို့ရဲ့အခက်အခဲတွေကိုပြန်လည်ပြီးတော့အလို့သမားဝန်ကြီးဌာနတောင်းရှိသူတွေကိုဆွေးနွေးတင်ပြကြတယ်လို့သိရပါတယ်။ကိုရီးယားအလို့ဆိုင်တွေမှာလုံလုံနေရဆိုတော့တောင်းတောင်းဝယ်လည်းမဖက်ဖြစ်ဘူးပေါ့နော်ဆန္ဒလည်းမပြဘူးလေဒီလိုမျိုးတောင်းဆိုမှုလည်းမလုပ်ဘူးဒီတခါကတော့မဖြစ်မနေဘူးလို့တောင်းဆိုမှုလုပ်တဲ့အတွက်ဒီစာအုပ်ကိုဟုတ်တာဥရှင်ဝယ်ရမယ်ဆိုလို့ဝယ်ထားတယ်။ဒီကနေ့ဆွေးနွေးဘက်ကိုလောသမားဝန်ကြီးဌာနညွှန်ကြားမှုချုပ်ဦးဝင်းရှိန်ဦးမျိုးအောင်ဦးအောင်ဦးတောင်းစိန်တို့တက်ရောက်လာကြပြီးတော့စက်မှုစုံကြီးကဲတွေအလို့ရှင်တွေ88မျိုးဆက်ကျောင်းသားတွေနဲ့အလို့သမားအဖွဲ့အစည်းအသီးတွေကတောင်းရှိသူတွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ဒီတော့ဒီမှာပဲလိုင်းသားဆက်မှုစုံမှာအလို့သမားဆန္ဒပြတောင်းဆိုမှုတွေတချို့ပြည်လည်မှုရသွားပြီဖြစ်ပေမဲ့အစ်စ်ထက်မှန်ဆန္ဒပြနေတဲ့ဆက်ယုံတွေလည်းရှိနေသေးတယ်လို့သိရပါပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတန်ဃာတော်အပါတရားကျော်ကန့်ဟာဒီနေ့နေ့လေကရန်ကုန်စူးလေဇေဒီတော်မှာမြစ်တာပို့ဆူတောင်းခဲ့ကြောင်းသိရပါတယ်။ဘူးတီတောင်မောင်းတော်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေအတွင်းသိဆုံးခဲ့ရတဲ့ရခိုင်တိုင်းရင်းသားတွေအတွက်ရည်စူးပြီးတန်ဃာတော်တွေကပရိတ်ကျုအမျှဝေကငြင်းချမ်းစွာဆူတောင်းခဲ့ကြတာဖြစ်ကြောင်းသိရပါတယ်။အလားတူရခိုင်ပြည်နယ်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်လိုသူတချို့ကမြို့တော်ခန်းမရှိမှာစာတန်းတွေကင်ဆောင်ပြီးဆန္ဒပြဖို့ကြိုးစားခဲ့ကြပါတယ်။သူတို့တွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကလာရောက်တားမြစ်ခဲ့ကြောင်းလည်းသိရပါတယ်။စုလေဇေဒီတော်နဲ့မြို့တော်ခန်းမအနီးတစ်ဝိုက်မှာဒီကနေ့လုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားတယ်လို့လည်းသတင်းရရှိပါတယ်ရှင်။မြန်မာအစိုးရရဲ့ရခိုင်ပြည်နယ်ကအကြမ်းဖက်ပဋိပက္ခတွေကိုချင့်ချိန်ပြီးကင်တွယ်ဖြေရှင်းမှုဟာအားရကျေနပ်စရာဖြစ်တယ်လို့ EU ဥရောပသမ္မဂကမနေ့ကပြောလိုက်ပါတယ်။ EU ဘက်ရဲ့နိုင်ငံသားရေးဌာနဝန်ကြီး Miss Catherine Ashton ရဲ့ပြောရေးဆိုခွင့်ရှိသူ Miss Maja
ကိုစီဂျာစစ်ကပြောတာကမြန်မာအစိုးရလူမျိုးရေးတပ်ဖွဲ့တွေဟာရခိုင်ပြည်နယ်ကအင်မတန်ကင်တွေရခက်ခဲတဲ့ပဋိပက္ခတွေကိုအသင့်တော်ဆုံးနည်းလမ်းတွေနဲ့ဖြေရှင်းနေတယ်လို့မိမိတို့အနေနဲ့ယုံကြည်ကြောင်းပြောလိုက်ပါတယ်။ဒါပေမဲ့အမေရိကန်နိုင်ငံအခြေစိုက်လူ့ခွင့်ရေးစောင့်ကြည့်လေ့လာရေးဖွဲ့ Human Rights Watch အဖွဲ့ရဲ့အာရှရေးဌာနအကြီးအကဲမစ်အီလင်းပီယာဆန်ကရခိုင်ပြည်နယ်ကအကြမ်းဖက်မှုတွေကအစိုးရရဲ့မျက်စိအောက်မှာပဲထိန်းချုပ်နိုင်ဖို့ခက်ခဲတဲ့အခြေအနေရောက်နေပြီလို့ဝေဖန်ပြောဆိုလိုက်ပါတယ်။ ရခိုင်ပြည်နယ်အတွင်းကပဋိပက္ခတွေဖြစ်နေတဲ့နေရာအားလုံးကိုသတင်းမီဒီယာတွေလူသားချင်းဆိုင်ရာအကူအညီပေးနေတဲ့အဖွဲ့တွေတာဏမန်တွေတောက်ရောက်လေ့လာခွင့်ပြုဖို့ကိုလည်းအရှာဝီဘူးအဖွဲ့ကမနေ့ကတိုက်တွန်းလိုက်ပါတယ်။ဒီတောတွင်ဘင်္ဂလားဒေ့ရှ်အစိုးရကသူတို့နိုင်ငံဘက်ကိုလေတွေနဲ့ထွက်ပြေးလာကြတဲ့ရိုဟင်ဂျာမွတ်စလင်၄၀၀နီးပါးလောက်ကိုမြန်မာနိုင်ငံဘက်ကိုပြန်ပို့လိုက်က
အစိုးရကိုကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံး UNHCR ရဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာတာဝန်ခံက AFP သတင်းဌာနကိုပြောပြပါရခင်ဗျာ။ရန်ကုန်တိုင်းတကုံမြို့တည်အရှိပိုင်းကျေးရွာအုပ်စု၃စုကလဲမြေအသိန်းခံလဲသမားတွေကသူတို့ဘိုင်လဲရမြေတွေပေါ်မှာဒီနှစ်စိုက်ပျိုးရသည့်အတွက်ပြန်လဲထွန်းရက်စိုက်ပျိုးတော့မှာဖြစ်ပါတယ်။အဲ့ဒီကျေးရွာ၃အုပ်စုကတော့စစ်ပင်တောင်၃ကွာရွာသားကြီးကျေးရွာတို့ဖြစ်ကြပါတယ်။ဒီကျေးရွာတွေကလေယာမြေဧက3000ကျော်ကိုစစ်ဆိုးရလက်ထက်မှာကုမ္ပဏီ5ခုနဲ့လေသမားတွေအကျိုးတူပူးပေါင်းဆောင်ရွက်ဖို့ဆိုတဲ့အကြောင်းပြချက်နဲ့တင်ယူခဲ့တာဖြစ်တယ်လို့လေပိုင်ရှင်တွေကပြောပါတယ်။လေသမား29ဦးပါတယ်သူတို့ကဝဒန်းကတ်လာတယ်။ဒီ29ရက်ဟလာ3လပိုင်း29ရက်ကိုမထွက်ပေးဘူးဆိုရင်ခမားတို့ကြီးမားတဲ့အပြစ်ဒဏ်ပေးမယ်ဆိုတော့အားလုံးပေါင်း28ဦးကပေးတဲ့ပယ်လမ်းပေါ်မှာသွားပြီးတော့စောင့်နေရတယ်။အမအစ်တူတဲ့ဒီထဲမှာမပြေးပဲနဲ့အခုနေလာတာဒိုင်းသားတွေပါလေဖွင့်ပြီးတော့ဖမ်းမှာပေါ့ခမ ्या ကိုရဲဖမ်းမှာပုံတဲ့နိုင်ငံတော်ကဖမ်းမှာတဲ့61တဲ့61အပြည့်နဲ့ဖမ်းရင်လည်းအမကြီးကလာရမှာပေါ့အဲ့ဒီကညင်းဆန်လာခဲ့တာအခုမနစ်ကလည်းအမကြီးကဒီမြေပေါ်ကမထွက်ဘူးအခုဒီနှစ်ကြတော့လေအခုမြေလှမ်းမယ်လို့ပြောတာမှာအခု6လပိုင်း4ရက်နေ့ရမှာသူကပြောတာခမ ्या အိမ်မှာလှမ်းပြစ်မယ်လို့ပြောလို့အဲ့ဒါမကျေနပ်တဲ့အခွက်ကူထက်ပြီးတော့ရှောင်းလာတင်တာပေါ့ဘာမှလည်းမရဘူးသူများတကာလို့လည်းရော်ကျေးပေးပြီးနှင်ထုတ်တာလည်းမဟုတ်ဘလားပြောင်းနှင်ထုတ်ပြစ်မပေးဘူးဘာမှလည်းမရဘူးဘာမှလည်းမပေးဘူးကိုလည်းမလို့ချင်ပါဘူးကိုကလဲလှုပ်စားတတ်တယ်လူလဲပဲလှုပ်စားကြတာပေါ့အဲ့ဒီကျေးရွာတွေကလဲရမြေတင်းယူခဲ့တဲ့ကုမ္ပဏီတွေကတော့စင်းရွှေလီစံစဘာအထူးပြုကုမ္ပဏီယူစနာကုမ္ပဏီ True Trading တကုံ International ကုမ္ပဏီနဲ့မြဝတီစိုက်ပျိုးရေးဝန်ဆောင်မှုကုမ္ပဏီတို့ဖြစ်ကြပါတယ်2011ခုနှစ်ဇန်နဝါရီလဇန်ပိုင်းကအဲ့ဒီလဲရမြေအသိန်းခံလဲသမားတွေကသူတို့ရဲ့လေယာမြေတွေပြန်လည်ရယူလိုမှုနဲ့ရန်ကုန်မြို့မြို့ရွာနဲ့အိုးအိမ်ဖွံ့ဖြိုးမှုဦးစီးဌာနရုံးရှိမှဆန္ဒပြခဲ့ကြပါတယ်။အဲ့ဒီဆန္ဒပြမှုကိုဦးဆောင်ခဲ့တဲ့လေသမား9ဦးနဲ့ရှေ့နေကိုဖိုးဖြူတို့ဟာလက်ရှိအချိန်ထိတရားရင်ဆိုင်နေရဆဲဖြစ်ပါတယ်ရှင်။ရမဲသိန်းခရိုင်မိုးထီမိုးမီတောင်ရွှေရင်းကထောင်ကနန်းရှိတဲ့အလို့သမားတွေဟာသူတို့ရပိုင်ခွင့်အခွင့်အရေးတွေတောင်းဆိုဖို့အတွက်နေပြည်တော်အထိခြေထဲဆန္ဒပြကြဖို့လာကြရမှာလမ်းမှာလုံခြုံရေးတပ်တွေကပိတ်ဆို့ထားတယ်လို့သိရပါတယ်။ရွှေရင်းလုံသမားတွေကမနေ့ကစတင်ခြိတက်ခတ်ကြတာဖြစ်ပြီးတော့လက်ရှိမိုးတီမိုးမီတောင်ကနေ9မိုင်လောက်ဝေးတဲ့တိန်ကုန်းကျေးရွာနီးကရွှေမြင်းတွင်ဖျားချီမှာရောက်ရှိနေကြတာပါကျွန်တော်တို့ကတော့ဒီအလုံသမားခွင့်ရေးကျွန်တော်တို့ဒီနေ့ကောင်းဆိုတာကျွန်တော်6ခုဖြစ်ပါတယ်6ခုကတော့တည့်အထက်အနေနဲ့အင်းအဒါနာကိုရခင်တိုင်းလောက်တောင်ပြီးရတယ်နေ့ချက်ကတော့ဇုံတိတိတောက်ကြည့်စင်တာရခင်တိုင်းစိတ်ခွဲခွင့်ပြုရကောင်းချက်ကဒုံကြီးတောင်ဒေတာကြီးခြေလုံးသားများအားလူသမားတွေနဲ့တွေ့ဆုံမှုစ조사နေတဲ့ရန်ကုန်မြို့အခြေဆိုင် ILO အပြည်ပြည်ဆိုင်ရာလူသမားအဖွဲ့ချုပ်ကိုအကူအညီပေးနေသူဦးသက်ဝေရမဲသိန်းမြို့နယ်ကဆရာတော်တွေနဲ့ဆရာတော်ဦးဝီရသူတို့ကိုလူသမားတွေနဲ့တွေ့ခွင့်မပေးဘူးလို့လူသမားရဲ့အကူအညီနေသူတူကပြောပါတယ်မိုးထီမိုးမီတောင်ရွှေရင်းမှာလောက်ကင်နေကြတဲ့အသေးစားရွှေတူးလုပ်ငန်းရှင်တွေနဲ့ရွှေလုံသားတွေဟာသူတို့နဲ့အရင်ကအကျိုးတူစည်းဝါးလောက်ကင်ခဲ့တဲ့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကိုဆန္ဒပြနေကြတာတစ်လနီးပါးလောက်ရှိနေပြီလို့သိရပါတယ်အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကအစိုးရထံကလုပ်ပိုင်ခွင့်5နှစ်သက်တမ်းရရှိထားပြီး9လလောက်အကြာလုပ်ငန်းလည်ပတ်ချိန်မှာတော့အရင်ကအတူလုပ်ကင်ခဲ့တဲ့အသေးစားလုပ်ငန်းရှင်တွေနဲ့အလုပ်သမားတွေကိုလုပ်ပိုင်ခွင့်တွေရပ်ဆိုင်းခဲ့တာလို့သိရပါတယ်ခင်ဗျာ။ဒီညအတွက်တင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါRFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်ပါပါရှင်။ဟုတ်ကဲ့ခင်ဗျာ။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာ။
RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။ကိုဝင်းနိုင်ရဲ့အခုတော့သတင်းဆောင်မတွေကိုထုတ်လွှင့်ပေးဖို့ပဲမှလားရှင်။ဟုတ်ကဲ့ခင်ဗျ။ရခိုင်ပြည်နယ်မြို့တော်စစ်တွေမှာလူမျိုးရေးဘာသာရေးပဋိပက္ခတွေဖြစ်နေဆဲဖြစ်ပါတယ်။ဒီအခြေအနေကိုစစ်တွေမြို့မှာကိုတိုင်သတင်းတွားရောက်ယူနေတဲ့ RFA အဖွဲ့သားကိုကြောင်အောင်ကိုဥတီအောင်ခိုင်ကမေးမြန်းထားပါတယ်ခင်ဗျာဒီနေ့စစ်တွေမြို့အခြေအနေကဘယ်လိုအခြေအနေရှိလဲခင်ဗျာကိုကြောင်အောင်လိုက်ကြည့်သမျှပေါ့လေအခြေအနေလေးနည်းနည်းပြောပြပေးပါဦးဟုတ်ကဲ့စစ်တွေနေ့အခြေအနေကပြီးခဲ့တဲ့ရက်တရက်နဲ့ဆိုင်တာအစိုးဆုံးနေ့တစ်နေ့လို့ပြောလို့ရပါတယ်ခင်ဗျာလူတွေဟာလမ်းမကြီးတွေပေါ်မှာပေါ့နော်အဲဒါတွေနှမ်းနေမိမ့်နေတယ်ပြီးတော့ဒီမြို့မှာပတ်နေကြတာတွေ့ရပါတယ်လုံလုံကြီးကိုမြို့ကယူထားတဲ့သဘောမျိုးပေါ့လေတွေ့ရပါတယ်ဆိုတော့အဓိကကတော့ဒီလုံလုံကြီးနဲ့ပတ်သက်ပြီးတော့သူ့ရင်တော့ကရောက်နေကြတဲ့အနေအထားမျိုးပေါ့ခင်ဗျာအဲ့တော့ရခိုင်မျိုးဆောင်လူငယ်များအဖွဲ့အစည်းဒီပြည်ညာချက်တွေဆောင်ထုတ်လိုက်တာတွေ့ရပါတယ်အဲ့ဒီပြည်ညာချက်ထဲမှာဆိုရင်ဒီပြည်ညာချက်ကိုမြို့ပတ်ပြီးဝင်နေတော့ကျွန်တော်လည်းလက်ခံရရှိခဲ့ပါတယ်ဆိုတော့အဲ့ဒီထဲမှာဗါရီရေးထားလဲဆိုတော့ဖြစ်ရောက်တဲ့လုံခြုံမှုကိုပြည်ငယ်အစိုးရဆက်တာဝန်ယူနိုင်ခြင်းမရှိသေးဘူးဆိုတဲ့အချက်ကိုထောက်ပြထားတာတွေ့ရပါတယ်နောက်တစ်ခုကလုံခြုံမှုလုံးဝစိတ်မချရတဲ့ရခိုင်ရက်ွက်ကြီးဝါတွေကအပကျန်နေရာတွေမှာတဲ့မိမိကိုယ်ကိုကာကွယ်မဲ့အစ်င့်ထက်လုံခဲ့တဲ့ဒုစရမှုတွေမပြုလုပ်ကြဘူးသတိထားရမယ်ပြီးတော့လည်းတိုက်တွန်းရတာတွေ့ရပါတယ်ခင်ဗျာဒီကနေ့မနေ့ပိုင်းမှာဆိုရင်ဦးသမားပိုင်းနယ်အနားမှာပေါ့လေဒီမျိုးလည်းမှာပဲစနေသားအရွယ်မွတ်စလင်ကလေးငယ်တယောက်ကိုရခိုင်တွေကဖမ်းပြီးတော့ဆက်ဖြတ်လိုက်တာရှိပါတယ်ဒီကလေးကိုပေါ့နော်မွတ်စလင်တွေကမီးရှို့ဖို့ဆွတ်လိုက်တယ်လို့သူကပြောတယ်ဒါကြောင့်ပဲသူကဆက်လိုက်ရတယ်လို့ပြောပါတယ်ခင်ဗျာနောက်တစ်ခုကဒီစစ်တွေမျိုးနာဇီဇွာပေါ့နော်အစိုးဆုံးဖြစ်သွားနေတဲ့ဒေသတစ်ခုဖြစ်တဲ့ဒီစစ်တွေဒီနောက်ကနာဇီဇွာမှာရှိတဲ့ဒီမွတ်စလင်တွေကဒီမီးရှို့ပြီးထွက်ပြေးတယ်လို့ဒါရဲအဖွဲ့ကကျွန်တော် RFA ကိုပြောပါတယ်ရဲအရာပြပြပြောရတယ်လို့ဆိုတော့ဆိုတော့အဲ့ဒီမီးရှို့မှုကိုပေါ့နော်စစ်တပ်တို့ရဲတွေကနေပြီးတော့အဲ့မီးတွေကိုဝင်ပြီးမိဆက်ရတယ်လို့ပြောပါတယ်ဆိုတော့အဲ့ဒီနောက်ပိုင်းမှာဆိုရင်ဒီမွတ်စလင်အမျိုးသမီးတွေတကြီးရွယ်ဦးတွေကလေးငယ်တွေကိုဒီအစိုးရစစ်တပ်တို့ရဲတို့ကြီးကြပ်မှုနဲ့နေပြီးတော့ဒီဆယ်လေးဆောက်ချက်မှုနဲ့နေပြီးတော့ဘူးမီရွာကို1500လောက်ပေါ့နော်စစ်တုပ်ခွက်ပြီးတော့ချုပ်ပြီးတယ်လို့ပြောတယ်ဒါမှမဟုတ်ဒီကမှာကိုစံနယ်လောင်းကကြားရတော့မပါဘူးလို့လည်းကျွန်တော်တို့မျက်မြင်လို့ပြောပါတယ်ခင်ဗျာအခုမြင်ရတာတော့စစ်တွေမျိုးပိုက်တယ်ရက်တရားသီးစုပိုက်တယ်ရက်ကဒီမွတ်စလင်တွေနေခဲ့တဲ့အိမ်ယာမြင်ကွင်းတွေဖြစ်ပါတယ်သူအိမ်တွေကိုမီးရှို့ပြီးတော့ထွက်ပြေးသွားကြတယ်လို့ပြောပါတယ်အဲ့တော့အများစုကတော့အခုမြင်ရတဲ့ကလတန်မြစ်ဘက်ကနေပြီးတော့လေစီပြီးထွက်သွားကြတယ်လို့သိရပါတယ်ခင်ဗျာဆိုတော့ဒီသူတို့မီးရှို့သွားတဲ့အိမ်တွေပေါ့နော်ဟိုရက်ွက်တွေတခြားရက်ွက်တွေကိုမကူးဆက်အောင်ဆိုပြီးတော့ဒေသခံရခိုင်တွေကနေပြီးတော့ဟိုအိမ်တွေကိုမွတ်စလင်တွေရဲ့အိမ်တချို့ကိုဖျို့ဖျက်တာကြီးလည်းရှိပါတယ်အဓိကရည်ရွယ်ချက်ကတော့ရက်ွက်ထဲမှာမီးမကူးဆက်အောင်ဆိုပြီးတော့ဗောလေသူတို့ကဖျက်ရတယ်လို့ပြောပါတယ်ခင်ဗျာအာနာပိုင်တွေကဘယ်လိုမျိုးအကူအညီပေးနေတယ်လုံခြုံရေးဘယ်လိုတာဝန်ယူထားလဲအဲ့ဒီအခြေအနေလေးနည်းနည်းပြောပြပေးပါဦးခင်ဗျာအာနာပိုင်တွေကဒီမျိုးပတ်ပြီးတော့ဗောလေဟိုပြင်းနေတာတော့ဘာလို့ရှိတယ်ဒါနဲ့သူကလို့မွတ်စလင်ရွာတွေတဲဟိုထဲထဲဝင်ဝင်ပို့ဆိုတော့သူတို့မရှိဘူးဗောနော်ဆိုတော့ခုနကကျွန်တော်ဒီနာဂီရွာနေပြီးတော့ဘူးမီရွာကိုကြောက်ရွံ့နေတဲ့မှာဗာတဲ့မွတ်စလင်အမျိုးသားဥကျော်မင်းကိုဥအာဘလူးနဲ့ကျွန်တော်သတင်းပေးဖြစ်ပါရခင်ဗျာဆိုတော့သူတို့ပြောတာကတော့သူတို့အခုသွားနေရတယ်ချင်းချင်းသွားနေရတယ်သူတို့တော့ဥကျော်နဲ့မရှိဘူးတားရတယ်မရှိဘူးပေါ့နော်အဲသူတို့ဒီကြောင်းချွရတဲ့အဲမှာ4000လောက်သူတို့ကြောင်းချွနေရတယ်လို့ပြောပါတယ်အန်ဒါပိုင်းနဲ့နောက်တစ်ခုကသူတို့အန်ဒါပိုင်းကြီးမင်းချွရနဲ့ပတ်သက်ပြီးတော့အကျန်နဲ့ဆွေးနွေးနေတယ်အဲဆိုတော့ခုနကဒီရက်တော့အရာရှိသူပြောတာပြီးတော့ဒီအတိုင်းအမျိုးသားတွေပြောတာကဒီမင်းချွရကဘုစင်တွေကသူကသူတို့မင်းချွကိုဖတ်ပြီးတယ်လို့ဒါအခိုင်အမာပြောကြတာရှိတယ်လို့ဒီမွတ်စလင်တွေကလည်းဘုရားဟောတာပြောတာဒီမိချိုတာကအဲရခိုင်မျိုးသားတွေချိုးတယ်လို့ပြောပါတယ်ခင်ဗျာလောလောဆယ်ဆိုလို့ရှိရင်ပေါ့ဒီစစ်တွေမြို့မှာပေါ့လေအဓိကအောက်စုနှစ်စုပေါ့လေရင်ဆိုင်ပြီးတော့တိုက်ခိုက်နေတာတဲ့ကိုမီးရှို့နေတဲ့အနေအထားမျိုးတွေတွေ့ရတာလားဘယ်လိုပုံစံမျိုးတွေ့ရတာလဲခင်ဗျာမီးရှို့မှုတွေလည်းရှိတယ်နော်အပြန်အလှန်တတိပခိုက်တွေလည်းရှိတယ်ခင်ဗျာရွာသားရွာဘက်မှာဆိုရင်ဒီအဝေးပြေးကားဖြစ်ရှိတဲ့ရွာသားရွာဘက်မှာဆိုရင်အဲမွတ်စလင်တွေကနေပြီးတော့ဟောတဲ့မြို့ပေါ်ကိုဓာတ်နဲ့တက်ပြီးခုတ်တယ်လို့ပြောတယ်ခင်ဗျာဆိုတော့ဒီရခိုင်ကကျွန်တော်သူ့ပြရတယ်နောက်မှာရခိုင်ကရှေ့တိုးပြန်ထုတ်တဲ့အခါရခိုင်တို့ကအင်အားအတာရီရကနီးမှာပေါ့နော်ရဲနဲ့ဒီစစ်တပ်ကနေပြီးတော့ဝင်ထိမ့်လိုက်ရတယ်ထိမ့်ရတော့ဒီအပီးမှာပေါ့နော်ဒီပြည်ပကအပီးမှာဆိုရခိုင်မျိုးသားတစ်ယောက်တန်းရတယ်မင်းငံရွာဇာတိအသက်၄၀ကျော်ရှိတဲ့ကိုလာဖေးကတော့ထိထုံးရတယ်လို့ပြောပါတယ်ခင်ဗျာနောက်ဒီအခုကျွန်တော်တို့ပြီးခဲ့တဲ့တနာရီလောက်ကတည်းကစစ်တပ်တက်တူအနီးမှာဆိုရင်ဒီလုံထိမ့်ရဲနဲ့မွတ်စလင်တွေအပြန်အလှန်ပစ်ခတ်ပြီးတော့စစ်တပ်တစ်ယောက်တန်းရလို့ပေါမှန်တယ်ရလို့ဆေးရုံပို့လိုက်ရတယ်လို့သိရပါတယ်ခင်ဗျာဆိုတော့အပြန်အလှန်ပြစ်ခတ်တယ်ဆိုတော့လေဒီမှာလက်နက်ကိစ္စတွေကပါလာပြီလေဆိုတော့မနေ့တုန်းကတည်းကကြားနေတယ်ဒီလက်နက်တွေမိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီအာနာပိုင်တွေကဘာများတရားဝင်ထုတ်ဖို့ပြောတာများရှိပါလဲခင်ဗျာ
เนี่ยคือเล่นนั่นนี่แหละแต่มาบ่เนาะที่บุรีรัมย์น้องๆก็ค่ะยูเอ็นดีดีก็สมมุติว่าพอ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 
ဒီဖိနန်ဆိုကြတော့ကျွန်တော်တို့ဒီကြဲတဲ့နိုင်ငံရဲ့စစ်မှုမှာရှိတဲ့ဒီနေအစိုးရအဖွဲ့ရုံးကိုကျွန်တော်တို့ချက်ပြပါတယ်အဓိကတော့ဒီနေကဝင်ကြီးချုပ်ရဲ့ပြည်သူ့မိန်းကွန်းရဖို့ကျွန်တော်တို့ကြိုးစားနေတာဒီကနေ့ဆိုတော့ပုံရိပ်စီကြော်လို့ဝင်ကြီးချုပ်ရဲ့ဒီနေအစိုးရအဖွဲ့ကတော့ဟောတာဝန်ရှိသူတွေကတော့ကျွန်တော်တို့အချိန်မီးညှင်းဆန်နေပါတယ်ဆိုတော့ဒီဖြစ်ပြီးကြတဲ
ကျွန်တော်တို့အတူတူတော့ပါတယ်အမီမဖော်လို့တဲ့အရာရှိတူတူပါဘာလို့မှာတို့ကအရေးအတွက်ဘလောက်လောက်မိတယ်ဘာတွေမိတယ်ဆိုတော့ပြောပါသေးလားခင်ဗျအဲ့ဒါအိမ်ဘက်ကပြီးတော့ကျွန်တော်တို့အသေးစိတ်ကြည့်တော့အဲ့ဒီအရာရှိအမြင်ဆိုတာခင်ဗျကိုကျော်ကျော်ကြီးကျေးဇူးပဲတော့အခုလို့ရှင်းပြတာ ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့လူမျိုးရေးဘာသာရေးအထီးကျုံးနေတဲ့ပတ်သက်ပြီးရခိုင်ဒီမိုကရေစီအဖွဲ့ချုပ် ALD ကသူတို့ရဲ့သဘောထားကိုရန်ကုန်မြို့ဒိုရိုးရခမ်းမှာမနေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒီကြောင်းနဲ့ပတ်သက်ပြီး RFA အဖွဲ့သားကိုကမောင်စိုးမင်းကတင်ပြပေးမှာပါခင်ဗျာရခိုင်ဒီမိုကရေစီအဖွဲ့ချုပ် ALD ရဲ့သတင်းစာရှင်းလင်းပွဲကိုစာနယ်ဇင်းသမားတွေတင်တာမကနိုင်ငံရေးပါတီအသီးသီးကခေါင်းဆောင်တွေ 88 မျိုးဆက်ကျောင်းသားခေါင်းဆောင်တွေတက်ရောက်ကြပါတယ် ELD အတွင်းမှုဦးအေးတောင်ကနိုင်ငံရေးပါတီတချို့ကြောင့်တပတ်နိုင်ငံကလူတွေရခိုင်ပြည်နယ်တဲကိုဝင်ရောက်နေထိုင်ခဲ့တာဖြစ်တယ်လို့တမိုင်းကျောင်းနဲ့ရှင်ပြီးပြောပါတယ်ကျွန်တော်တို့ရခိုင်ပြည်နယ်ကသုံးသားကျော်လဲရှိပါတယ်ဒါတော့ဒီမိုင်းပေါင်းများစွာတည်ဆတ်နေတဲ့နေဆတ်ကိုဖြတ်ပြီးတော့တပတ်နိုင်ငံကလူတွေဟာ ဆလဘီရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ခေါင်းဆောင်ဦးခွန်ထွန်းဦးကလည်းရခိုင်ပြည်နယ်ကအခုဖြစ်နေတဲ့အဒီကေယုံတွေကိုစစ်တပ်တစ်ခုတည်းကဖြေရှင်းလို့မရဘူးလို့ပြောပါတယ်။တက်နာတိုင်းကဒီလိုရတယ်လို့တတ်တဲ့ဖြေရှင်းလို့လည်းမရပါဘူး။အဲ့တော့တက်ကလည်းပါမယ်။နိုင်ငံရေးပါတီလည်းပါမယ်။နောက်ပြီးတော့ကျွန်တော်တို့ဒီလူလူပေါ့ဟုတ်လား။ဒါတွေ ရှင်းဆက်ရှင်မျိုးဆက်ကျောင်းသားကောင်းဆောင်ကိုကိုကြီးကရခိုင်ပြည်နယ်မှာအခုဖြစ်နေတဲ့အဒီကေယုံတွေအရနိုင်ငံသားစီစီရေးဥပဒေကိုပြန်လည်သုံးသပ်တင်တယ်လို့ပြောပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီရခိုင်ပြည်နယ်မှာဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံသားဖြစ်မှုဆိုင်ရာဥပဒေများပြည်စဲဥပဒေများကိုအခိုင်အမာဖြစ်အောင်ပြန်ပြီးသုံးသပ်ဖို့လူဝင်မှုဆိုင်ရာ policy များမူဝါဒများကိုပြန်ပြီးသုံးသပ်ဖို့အဂရိလိုက်စားမှုခြားစားမှုတွေနဲ့ပတ်သက်ရင် ထိထိရောက်ရောက်အရေးယူဖို့အဲ့ဒါတွေဟာကျွန်တော်တို့မဖြစ်မနေလုပ်ရမယ့်ကိစ္စတွေပါကျွန်တော်တို့နိုင်ငံငယ်နမိတ်ထဲမှာအခြေချနေထိုင်ပြီးသားမြို့ဖလာနေထိုင်ပြီးသားဘာသာကြားများအစ္စလာမ်ဘာသာဝင်များအခြားခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ဒီဘာသာဝင်တွေနဲ့ဂျာမာသဟဇာတာဖြစ်တဲ့
င်သိရပါလိမ့်မယ်ချင်းစစ်ဘေးနဲ့လူမှုဒုက္ခဘေးရပ်တန့်ရေးအတွက်အိန္ဒိယနိုင်ငံ New Delhi မြို့တော်မှာအိန္ဒိယရောက်မြန်မာဒုက္ခသည်တွေကပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဆန္ဒပြတောင်းဆိုခဲ့ပါတယ်။အခုဆန္ဒပြပွဲဟာ New Delhi မှာအခုနှစ်အတွင်းမြန်မာဒုက္ခသည်တွေပထမဆုံးကျင်းပတဲ့ဆန္ဒပြပွဲလို့သိရပါတယ်။ကိုထွန်းထွန်းကဆက်ပြီးတင်ပြမှာပါရှင်။မြန်မာဆိုးရွားတက်တွေနဲ့ကချင်လွတ်မြောက်ရေးအဖွဲ့ KNO တို့တိုက်ပွဲပြန်လည်ဖြစ်ပွားမှုတစ်နှစ်ပြည့်မြောက်တဲ့ဇွန်လ9ရက်နေ့မှာတိုက်ပွဲတွေရဆိုင်ပြေဖို့နဲ့စစ်ပေးဒုက္ခသည်တွေခံစားနေရတဲ့လူမှုပေးဒုက္ခတွေကိုကယ်တင်ပေးဖို့အိန္ဒိယပါလီမန်နီကဂျန်တာမန်တာပညာမှာကချင်အပါဝင်မြန်မာဒုက္ခသည်တွေရောကဆန္ဒပြခဲ့ပါတယ်။ဒီဆန္ဒပြပွဲဟာအခုနှစ်အတွင်းအိန္ဒိယနိုင်ငံမှာမြန်မာဒုက္ခသည်တွေပထမဆုံးပြတဲ့ဆန္ဒပြပွဲဖြစ်ပြီးကချင်၊ကရင်၊ရခိုင်၊ချင်း၊ကွကီ၊မမာစတဲ့တိုင်းဒေသလူမျိုးစုတွေပါဝင်ပါတယ်။စစ်ဖြစ်တဲ့နောက်ပိုင်းမှာကြောင်းနေရတယ်ကြောက်နေရတယ်ကျွန်တော်ကိုယ်တိုင်လည်းငငယ်တုန်းကဆိုစစ်ဖြစ်နေတဲ့နေရာမှာကြီးပွားလာပေါ့အခုအချိန်တည်းကြောက်တဲ့စစ်တပ်တွေကမပြော့သေးဘူးဘယ်နေရာပဲတော်တော်အဲ့လိုမျိုးရှောက်တဲ့စစ်တပ်ချင်းအခုကချင်ပြည်နယ်မှာဖြစ်ပျက်နေတဲ့စစ်ကလည်းဒီလိုပဲကချင်ပြည်နယ်ပြည်သူပြည်သားတွေကစစ်ဖြစ်နေတဲ့နေရာများအဖြစ်နဲ့နေထိုင်တဲ့လူတွေကအားလုံးကစစ်တပ်ရဲ့အပိုင်းကစစ်တပ်ရဲ့အပိုင်းကြာစင်းသွားတယ်အစိုးရနဲ့ KNO ဟာ1994ခုနှစ်ကအပြစ်ခတ်ရစရေးလက်မှတ်ရေးထိုးထားခဲ့ပေမဲ့2011ခုနှစ်ဇွန်လ9ရက်နေ့ကစတင်ပြီးမြန်မာအစိုးရတပ်တွေဘက်ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်နှစ်ဖက်စစ်ပွဲတွေကြားဒေသခံပြည်သူ 8,000 ခန့်ဟာအုံအိမ်မဲ့နေပြီးဒုက္ခသည်စခန်းတွေမှာခိုလုံနေရပါတယ်။အပြစ်ခတ်ရဲစရေးအတွက်မြန်မာအစိုးရနဲ့ KNO ကြား၃ချိန်တိုင်တိုင်တွဲဆုံခဲ့ပြီးဖြစ်ပေမဲ့တိကျရေးရတဲ့သဘောတူညီချက်တစုံလုံးရမရရှိသေးဘဲအခုချိန်ထိတိုက်ပွဲတွေဆက်ဖြစ်ပွားနေတာလည်းဖြစ်ပါတယ်။ကျွန်တော်ကဆန္ဒပြရခြင်းကြောင့်ကဒီအစိုးရစစ်တပ်နဲ့ KNO အချင်းချင်းဆွေးနွေးခဲ့တယ်။ထိုင်းမှာရောတူပြည်ရွှေလီမြို့မှာရောတစ်ခါနှစ်ချိန်ဆွေးနွေးခဲ့တယ်။ဒါမဲ့စစ်မှန်တဲ့အဖြေကိုသူတို့မပြေးနိုင်ဘူး။ဒီဖက်စလုံးကအယုံကြည်မှုမရှိတယ်လို့မရှိလို့အဲ့လိုဖြစ်ခဲ့ခြင်းဖြစ်တယ်။ဒါကြောင့်မလို့အစိုးရဖက်ကရော KNO ဖက်ကရောကျိုးတော့စစ်မှန်တဲ့တွေးဆွေးနွေးမှုမန်ကန်တဲ့တွေးဆွေးနွေးမှုပြုလို့ပြမကချင်ပြည်နယ်အတွက်ကောင်းဝင်တဲ့အဖြေကိုရှာရှင်တယ်။ဒီကနေ့transformation periods မြန်မာနိုင်ငံဟာဒီမိုကရေစီအတွင်းကူးပြောင်းနေတဲ့အချိန်မှာခုလိုမျိုးကချင်ပြည်နယ်မှာအင်မတန်မှဆစ်ဖြစ်နေကြကြောင့်တို့ကချင်ပြည်နယ်လူမျိုးတို့ကချင်တယောက်အနေနဲ့အယံခံစားပါတယ်အယံခံစားပါလူများစုဟာလူနေစုရဲ့သဘောဆန္ဒကိုလေးစားမယ်ဆိုတဲ့ဒီမိုကရေစီအခြေခံနဲ့ဖြည့်ရှင်းတဲ့အခါမှာတော့ဒီမိုကရေစီအခြေခံနဲ့မရတာတွေရှိပါတယ်ဒီမိုကရေစီတဲ့တာတဲ့အခြေခံဟာဘာလဲဆိုရင်federal စနစ်ဖြစ်ပါတယ် federal စိတ်ဓာတ်နဲ့ federal နီလာမယ်ဖြစ်ပါတယ်ပြည်ထနာတွေကိုရှင်းတဲ့အခါမှာကျွန်တော်တို့နိုင်ငံရေးအမြင်တစ်ခုတည်းနဲ့ရှင်းလို့မရတာတွေအများကြီးရှိပါတယ်ကျွန်တော်တို့ဟာလူတွေဖြစ်တဲ့အတွက်လူတွေလိုပဲမေတ္တာတရားသစ္စာတရားချစ်ခင်မှုဆိုတဲ့စိတ်ဓာတ်မပါဘဲနဲ့မဲရင်းနဲ့လုံမယ်နိုင်တဲ့လူကဟာလာအားကြီးတဲ့လူကတာယူမယ်ဆိုတဲ့နိုင်ငံရေးစိတ်ဓာတ်တစ်ခုနဲ့လည်းမရဘူးလို့ကျွန်တော်မြင်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာဒီကနေ့ဘာဘီမှာဖြစ်နေတဲ့ရှိနေတဲ့နောင်လည်းပဲရှိနိုင်သေးတဲ့အရာတွေကိုဖြစ်ရှင်းတဲ့အခါမှာအမျိုးအမြင်ကြီးကြီးစိတ်ထားကောင်းကောင်းစိတ်စိတ်နာမှန်မှန်နိုင်ငံရေးအတွေ့ဒီမိုကရေစီကျင့်စဉ်ဖက်ဒရယ်ကျင့်စဉ်တွေအားလုံးမပါဘဲနဲ့ကတော့ဒီလိုပြဿနာတွေမငြင်းနိုင်မငြိမ်းနိုင်ဘူးလို့ကျွန်တော်ယူဆရှိပါတယ်မြန်မာနိုင်ငံမှာလွှတ်တော်ပေါ်နေပေမဲ့လည်းကချင်ပြည်နယ်စစ်ရေးနဲ့ပတ်သက်ပြီးလှုပ်ဆောင်မှုအားနည်းနေသေးကြောင်းပါတီတွေအနေနဲ့လည်းစိတ်ရစဲရင်းနဲ့ဒုက္ခသည်တွေကိုစာနာဖို့အတွက်လည်းလှုပ်ဆောင်ပေးဖို့စာနာပြသူတွေကတိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့ကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့ဘာမှပြောဆိုခြင်းမရှိတဲ့အပေါ်မှာကျွန်တော်တို့ကြဲပဲဝမ်းနေပါတယ်။အဲဒုံသတ်စုကြည်ကိုတိုင်းကလည်းပေါ့နော်ဒီလွတ်တော်ထေးကိုရောက်လို့ရှိရင်ကျွန်တော်တို့ဒီကချင်လူမျိုးတွေနဲ့ပတ်သက်ပြီးတော့မတမဟုဆိုတာပြောမေးလို့ပြောခဲ့တယ်။ဒါပေမဲ့အခုချိန်ထိပေါ့နော်အဲဘယ်သူမှကျွန်တော်တို့ကချင်လူမျိုးနဲ့ပတ်သက်ပြီးအခုစစ်ပွဲနဲ့ပတ်သက်ပြီးတော့ဘယ်သူမှလည်းပြောဆိုခြင်းမရှိဘူး။သူတို့ကအပြုတ်သဘောဆောင်တဲ့ဒီမိုကရေစီပေါ့နော်အခုအဲဒီမိုကရေစီဘက်ကိုတွားနေပြီးဒီမိုကရေစီဘက်ကိုတွားနေပြီးဆိုပြီးတော့အပြင်ဘက်ကအဲကြည့်တဲ့အပြင်ဒီပနိုင်ငံတွေမဲ့အမြင်မှလည်းစစ်မှန်တဲ့ဒီမိုကရေစီဖော်ဆောင်ရေးဆိုပြီးတော့ပဲအဲ့ဒါကိုပဲဥတည်ပြီးတော့သူတို့ကတွားနေတဲ့တကယ်တမ်းဖြစ်ပျက်နေတဲ့ဒီအဲကျမတို့ရဲ့ကချင်ပြည်ထဲမှာဖြစ်ပျက်နေတဲ့စစ်မဲ့စစ်ပေးတွေရခိုင်ပြည်မှာဖြစ်နေတဲ့ဟာတွေချင်းပြည်နယ်မှာဖြစ်နေတဲ့ဟာတွေကိုကြတော့အဲဥပက္ခပြုပြီးတော့ပေါ့နော်ဒီလိုမျိုးလှုပ်ထားခြင်းဟာပေါ့နော်ကျမတို့တိုင်းရင်းသားတွေကိုတကယ်ပဲဥပက္ခပြုထားတယ်လို့ကျမတို့အဲ့လိုမျိုးပဲခံစားရပါတယ်
စစ်ရဲစစ်ရဲအတွက်အခုလိုဆန္ဒပြတောင်းဆိုခဲ့ကြတဲ့ပြင်ကချင်းပြည်နယ်မှာဖြစ်ပျက်နေတဲ့လူမှုဘေးဒုက္ခတွေကိုချက်ချင်းရပ်တန့်ပေးဖို့အတွက်သမ္မတဦးသိန်းစိန်ပါဝင်အိန္ဒိယဝန်ကြီးချုပ်မန်မုံဟန်ဆင်းနဲ့နယူးဒေလီမြို့ကတရုတ်တိုင်ယုံတို့ကိုလည်းအိတ်ခွင့်ပေးတာပြပွဲကြောင်းသိရပါတယ်ခင်ဗျာ အခုဆက်လက်ပြီးရှန်တိုင်းသားဘာသာအစည်းအဝေးကိုထုတ်လွှင့်ပေးမှာပါထိုင်းဝန်ကြီးချုပ်ဟောင်းချွန်လီပန်းရဲ့ကျိုင်းတုံမိုင်းလားစီအလဲပတ်ခီးစဉ်ကြောင့်ထိုင်းခီးသွားယဉ်ကြီးတွေကိုမြန်မာအာဏာပိုင်တွေကနှစ်နှစ်နီးပါးပိတ်ပင်ခဲ့ပါတယ်အဆိုရနဲ့မိုင်းလားအဖွဲ့တို့ပြည်တော်စုအဆင့်ငြိမ်းချမ်းရေးဆွေးနွေးပြီးနောက်ပိုင်းယခုလအတွင်းပြန်လည်ဖွင့်လှစ်ပေးလိုက်တဲ့အကြောင်းရှမ
เมื่อซุงค่ะพี่น้องผู้เป็นแห้งเงาหางสิงทีวี IFA ไฟใต้ตั้งสิงตัวเจ้าซองปึงอยู่ลีกัดเย็นกูเจ้ากูก้นอยู่ค่ะเนาะไหว้ของสีเอาขึ้นจึงใต้ตับซึกจึงใต้อาสี SSSSA กว่าหกทบอุปโอกันตั้งจุ่มกอดสร้างลองง่ำเย็นจันจึงเมืองห่มกลุ่มปอกกำสองเมื่อวันที่19เดือนเมษตีเก้งตุงเย้าในวันที่เศร้าสืบป้นกว่าเยี่ยมเมืองละแต่สร้างลองมืดคือจำเจอกันตั้งผู้นำตับซึกอวยหลีดิโมคราติกเจอจัดจึงไต้ปอดออก NDAA ESS มือแผ่วเมืองล่านั่นหูเป่าจุ่มเมืองล่าเจ้าใจลื้นเกมหูเป่าเจ้าซ่านเปิดเจ้าสังลูแลผู้นำเนื้อเจ้าแสงล่าเขาหับกรอนหกทบวันที่21ปอดเหนือกว่าเลเพ่นลองขึ้นเหย่าในเมืองราชเสปอกแผ่วขึ้นเก้งตุ๋งยามกลางวันเต็งพี่น้องเก้งตุ๋งออกสามปากปลายจะเทศปล่อยตอนหับตีหงฮอจุ่มฟิงเงียพี่น้องไต้ลือจอมซึกยอดซึกซับแรงเหนือลองปังอุบโอตั้งจุ่มกอดสร้างลองง่ำเย็นของลงปองจึงว่าไลเอาปอลเลซีเพียวมวยยามมอกกำมาอุบเจ้าปองเคลื่อนลาดว่าย้อนปังอุบโอ้ลองง่ำเย็นเสอาจสิ SSSSA ดังคนเมืองเกียงตุงไล่มาแยกกันซัมแมนเลินเมย์เช้าเอ็ดวันวันลูกพื้นครบ64ปีแล้วแต่ไล่ว่าเป็นตีหมายต้องหนีแต่ในกว่าหน้าให้คนเมืองดังคนซึกหัดหัดหันหันเข้าจู้สันมือกันกว่าไว้หนังออกเกียงตุงฮอดถึงตาคิเลกย่ามโหคำกอกปิงเงลิกลายไตปาร์ตี้เซอร์เพิกซุ่มไปมอนไตตั้งเซิงโฮมก้นปากปลายตอนทับเร่งดูกินข้าวโฮมโมดีลานเขาพักพึงคำ้ำที่ตาคิเล็กนั่นเจ้ายอดซึกติ๊กซุนให้มีลองหยุ่มยำเนอกันอย่าเฮิมมีลองโกเฮกันโฮมมือกันเจอในหรือนั่นเลยซับแรงเนลองอุบโอติเกียงตุงเมื่อวันที่19เดือนเมษเปิงลงเป็นลองตาโฮมมือกันเพียวมวยยาเมากำกบว่ายาเมากำเป็นเพศเข็นนงเชื่อจัดแลเป็นเงาหักลองสุกยุงในซึงเมืองเจียมเจอในยินจมขอบเจอเดียวนำค่ะเมืองสุงค่ะทีนี้ด้วยอาร์เอฟเอยมีแต่จ้าซีซันนี้แลที่มาเรียนพิเศษมาบีจิชูจ้าเรียนปริญญาอาลงหัวทูเจสุจะมาเรียนเช่นมิงลาบ้องในพิเศษในงานจันทร์พิบาร์จิกเนี่ย